အားလုံးပဲမင်္ဂလာပါမြန်မာပါဝါချန်နယ်ကနေကြိုဆိုလိုက်ပါရစေကျွန်တော်တို့ချန်နယ်နဲ့ပေ့ချာမြန်မာနိုင်ငံရဲ့ပတ်သက်တဲ့စီးရီးစီးပွားရေးနိုင်ငံရေးများကိုအပြုသဘောဆောင်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့အကြောင်းကိုပုံမိုသိရှိလိုပါကကျွန်တော်တို့ချန်နယ်နဲ့ပေ့ချ်ကိုစပ်စခရိုက်နဲ့ဖောလိုလုပ်ထားဖို့အကြံပြုပေးလိုပါတယ်အားလုံးပဲမင်္ဂလာပါဒီနေ့တင်ဆက်ပ
ီးမှပြောနေကြစကားနဲ့စတင်ပါစေ။အဲ့ဒါကတော့မြန်မာနိုင်ငံဟာအခွင့်အလမ်းပေါင်းများစွာကိုပိုင်ဆိုင်ထားတဲ့နိုင်ငံတစ်ခုဖြစ်ကြောင်းအရင်ပြောလိုပါရယ်။ဘာဖြစ်လို့ဒါကိုခဏခဏပြောနေရလဲဆိုရင်တော့ထိုအခွင့်အရေးတွေကိုမိမိတို့နိုင်ငံသားများကိုသာအကျိုးခံစား권ရရှိစေခြင်းလို့ပဲဖြစ်ပါရယ်။အဲ့ဒီလိုအကျိုးခံစား권တွေရရှိဖို့ဆိုရင်တော့မိမိတို့ရဲ့နိုင်ငံရေးအကြောင်းကိုသိဖို့အထူးလိုအပ်လာပါရယ်။စစ်တပ်ဆိုတာစစ်တပ်ရဲ့ထိပ်ပိုင်းခေါင်းဆောင်ကိုသာရည်ရွယ်ထားကြောင်းအရင်ပြောဆိုလိုပါတယ်။ယခု2021ခုနှစ်မြန်မာနိုင်ငံရဲ့အခြေအနေဟာနိုင်ငံရေးဝါဒမှိုင်းများကြောင့်အဟန့်အတားဖြစ်ပေါ်နေရခြင်းအကြောင်းကတော့လူမျိုးရေးနဲ့ပတ်သက်တဲ့လူမျိုးကြီးဝါဒမှိုင်းနဲ့အမျိုးဘာသာသာသနာပျောက်ကွယ်သွားမယ်ဆိုပြီးပြောဆိုနေတဲ့ဘာသာရေးဝါဒမှိုင်းများဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုရှေ့ဆက်ရေးအတွက်အလွန်ခက်ခဲစေပါတယ်။ဒါတွေဟာပြည်တွင်းနိုင်ငံရေးထောင်ချောင်များဖြစ်ပြီးထိုဝါရမိုင်းတွေကြောင့်ပြည်သူတွေအချင်းချင်းသွေးကွဲမှုပေါ်စေပြီးတော့နိုင်ငံတော်အတွက်လည်းဒဏ်ရာဒဏ်ချက်တွေပဲဖြစ်ပေါ်စေမှာပါ။ဒါဟာပါတီကြီးနှစ်ခုရဲ့အားပြိုင်မှုတွေကတစ်ခုသာဖြစ်ကြောင်းပြောလိုပါရယ်။ပါတီတွေဟာမိမိတို့ရဲ့ပါတီအနိုင်ရဖို့အတွက်ညီမျိုးစုံနဲ့ဝါရဖြန့်မိုင်းတိုက်နေခြင်းတသက်ဖြစ်ပါရယ်။ဘာဖြစ်လို့ဒီလိုပြောရလဲဆိုရင်တော့လူမျိုးရေးမိုင်းဟာဗမာတိုင်းရင်းသားအများစုနဲ့တခြားတိုင်းရင်းသားများကြားမှာအမြင်ကွဲလွဲစေပြီးပြည်ထောင်စုအတွက်လည်းစိုးရိမ်စရာဖြစ်ပါရယ်။ဒါကြောင့်တိုင်းရင်းသားတွေလည်းလက်နက်ကန်ရတဲ့အခြေအနေကိုပြောပြပေးပါမယ်။ဗိုလ်ချုပ်နေဝင်လက်ထက်မှာတိုင်းရင်းသားတွေဟာသူတို့ရဲ့ရာသင်ရတိုက်တဲ့အခွင့်အရေးတွေကိုလက်လျှော့မှုမရှိတော့တဲ့အပြင်စစ်တပ်ရဲ့နိုင်ငံရေးဥဆောင်မှုအပေါ်မှာလည်းအယုံကြည်မရှိခြင်းကြောင့်တိုင်းရင်းသားတွေဟာမိမိတို့ရဲ့ဖြစ်တည်မှုနဲ့နေမြေဒေသကိုကာကွယ်ဖို့အတွက်လက်နက်ကန်လန်းခြင်းကိုမဖြစ်မနေရွေးချယ်လိုက်ရခြင်းကြောင့်ပြည်တွင်းစစ်အခြေအနေကိုရောက်ရှိသွားပါတော့တယ်။စစ်တပ်နဲ့တိုင်းရင်းသားတွေဟာစစ်ပွဲတွေဖြစ်ပေါ်လာမှုကြောင့်စစ်တပ်ဟာသူတို့ဟာပြည်သူတွေရဲ့ထောက်ခံမှုကိုရရှိလိုတာကြောင့်လူမျိုးရေးဝါဒမှိုင်းကိုစတင်ကဝါဒဖြန့်ပါတော့တယ်။စစ်တပ်ဟာတိုင်းရင်းသားတွေရဲ့ထောက်ခံမှုကိုမရပေမဲ့လေဗမာတိုင်းရင်းသားအများစုရဲ့ထောက်ခံမှုကိုတော့ရရှိခဲ့ပါတယ်။အဲ့ဒီဝါဒမှိုင်းကြောင့်မြန်မာနိုင်ငံဟာစီးလုံးညီညွတ်မှုတွေပျောက်ကွယ်သွားတာကြောင့်တခြားတိုင်းရင်းသားတွေနဲ့ဗမာတိုင်းရင်းသားတွေရဲ့ကြားမှာမတိမတားနဲ့စိုးရိမ်စိတ်တွေဖြစ်ပေါ်လာခြင်းကြောင့်တိုင်းရင်းသားတွေရဲ့လက်နက်ကင်ခြင်းအပေါ်နိုင်ငံတော်ကိုပုံကန့်နေတဲ့သဘုံအဖွဲ့အစည်းဖြစ်ကြောင်းဗမာအများစုဟာထင်မြင်သွားပါတော့တယ်။ဒါပေမဲ့စစ်တပ်ကအာဏာသိမ်းခြင်းကြောင့်ຫນွေဦးတော်လှန်ရေးပေါ်ပေါက်လာပြီးစစ်တပ်ဟာပြည်သူတွေအပေါ်မတရားအနိုင်ကျင့်နှိပ်စက်လာမှုကြောင့်ဗမာတိုင်းရင်းသားနဲ့တခြားတိုင်းရင်းသားများကြားကလူမျိုးရေးဝါဒမှိုင်းဟာစတင်ပျောက်ကွယ်သွားပါတော့တယ်။ပြည်သူအများစုဟာပြည်သူဆိုတဲ့အခွင့်အရေးကိုမရရှိတော့သလိုတိုင်းရင်းသားတွေလည်းတိုင်းရင်းသားအခွင့်အရေးမရရှိခဲ့ခြင်းကြောင့်တိုင်းရင်းသားတွေဟာလက်နက်ကင်ရခြင်းအကြောင်းကိုသိရှိသွားခြင်းကြောင့်ဖြစ်ပါတယ်။ဒါဟာနိုင်ငံရေးဝါဒမှိုင်းတာဖြစ်ကြောင်းအယုံကြည်မရှိကြဘူးပြောလိုပါရယ်။ဘာဖြစ်လို့လဲဆိုရင်တော့စစ်တပ်ဟာသူတို့ရဲ့အမှားကိုဖုံးကွယ်ပြီးတိုင်းရင်းသားတွေပေါ်အမြင်မှောင်လို့ရည်ရွယ်လှုပ်ဆောင်ထားခြင်းဖြစ်ပါရယ်။လက်ခံနေဖြစ်စီလက်မခံနေဖြစ်စီဒါရီဟာအမှန်တရားတွေပါ။မယုံရင်တိုင်းရင်းသားနယ်မြေဒေသတွေကိုကြည့်ရင်သိနိုင်ပါရယ်။ဒုတိယမှိုင်းကတော့ဘာသာရေးဝါဒမှိုင်းပဲဖြစ်ပါရယ်။ဘာသာရေးဝါဒမှိုင်းဟာကမ္ဘာပေါ်မှာအကြီးဆုံးဝါဒမှိုင်းဖြစ်ပြီးထိုဝါရမိုင်းကြောင့်ယခုလက်ရှိတနိုင်ငံနဲ့တနိုင်ငံစစ်ပွဲတွေဖြစ်ပေါ်နေတယ်ဆိုတာမိသူမဆိုသိထားပြီးသားပါ။ဘာသာတရားဆိုတာအတင်းထိန်ချုပ်ထားလို့မရတယ်လို့တခြားဘာသာဝင်တွေကိုယုံကြည်သက်ဝင်လာအောင်လို့အတင်းလုပ်ယူလို့မရဘူးဆိုတာသိထားကြပါရယ်။အဓိကကြတာကတော့နှူးညံ့တဲ့ soft power နဲ့သာလှုပ်ဆောင်ရမှာပဲဖြစ်ပါရယ်။ဒါကိုတချို့လူများကမသိရှိတာကြောင့်ပြည်သူအများစုဟာစိုးရိမ်မကင်းဖြစ်မှုများဖြစ်ပေါ်လာခြင်းဖြစ်ပါရယ်။မြန်မာနိုင်ငံဟာဂုံတိတ်ခါမြန်မာလာတဲ့အခါတခြားသောနိုင်ငံများကမိမိတို့ရဲ့နိုင်ငံကိုအားကျနှစ်သက်လာမှာဖြစ်ပြီးမိမိတို့ရဲ့ကိုယ်ပွဲယုံကြည်မှုကိုလည်းလေးလာရင်းနဲ့ယုံကြည်သက်ဝင်လာမှာပဲဖြစ်ပါတယ်။မြန်မာနိုင်ငံကိုဂုံတိတ်ခါမြန်မာလာအောင်လှုပ်လာနိုင်ခဲ့ပြီဆိုရင်အမျိုးဘာသာသာသနာဆိုတာညှို့နှွမ်းသွားမှာမဟုတ်ပဲကမ္ဘာအလယ်မှာထွန်းလင်းတောက်ပလာမှာပဲဖြစ်ပါတယ်။မြန်မာပြည်ကလူတချို့ဟာပြည်သူတွေကြားမှာသွေးကွေးမှုများဖြစ်ပေါ်လာအောင်တမင်တကာရည်ရွယ်ပြီးဘာသာရေးဝါဒမှိုင်းကိုလှုပ်ဆောင်လာခြင်းပဲဖြစ်ပါတယ်။အခုလိုနီးပညာခက်မှာလူမျိုးရေးနဲ့ဘာသာရေးကိုလက်နက်နဲ့ကာကွယ်လို့မရသလိုအတင်းအကျပ်လဲလုပ်ယူလို့မရပါဘူး။ဒါကြောင့်လူမျိုးရေးနဲ့ဘာသာရေးကိုတိုးတက်ကောင်းမွန်စေခြင်းရင်တော့မိမိတို့ရဲ့မြန်မာနိုင်ငံကို
ထိတ်တန်းနိုင်ငံတစ်ခုဖြစ်လာဖို့အရင်လှုပ်ဆောင်ရမှာဖြစ်ပြီးပညာရေးစီးပွားရေးနည်းပညာတွေဟာလေအိန္ဒိယနိုင်ငံတွေထက်ရှေ့ဆုံးကဦးဆောင်နိုင်မှသာလျှင်တိုးတက်လာမှာပဲဖြစ်ပါတယ်အဆုံးသက်အနေနဲ့ပြောပြရသည်လူမျိုးရေးဝါဒမိုင်းနဲ့ဘာသာရေးဝါဒမိုင်းတွေဟာနိုင်ငံရေးလှည့်ခွက်တစ်ခုသာဖြစ်ကြောင်းမြန်မာပါဝါတင်းမှပြောလိုပါတယ်မြန်မာနိုင်ငံသားတွေအချင်းချင်းတွေ့ကွဲမှုတွ
調査アートビートアジャーアンルピョイン、ディビデオレゴティニアリマベ、ニゴンチョウライバレケミャ。ナウタンヤマネゲエジャミャゴ、ジノロイエ、ヤマパワーページネ、ヤマパワー YouTube チャンネルリマティンセペドアオマピレードウェ、サムヨジシュジャブ、ペイコーライバレ、アロメ、ジェズウトゥベティンシーバレケミャ。